အလုံးစကားဓမ္မတွေကိုရေးကိုကြိုးစားကြပါဆိုတာတိုက်တွန်းတယ်ဟမ်ကိုရေးကိုကိုကြိုးစားကြပါဆိုတာတိုက်တွန်းတယ်ကိုရေးကဘာပါလိမ့်မလဲဓမ္မဓမ္မတွေမေးလို့ရှင်းပြန်ကိုကိုဒုက္ခသစ္စာကိုတမှုရိယကလှုပ်ထားလို့ကိုဒုက္ခသစ္စာဖြစ်ရတယ်မှန်ပါဗျာကိုတမှုရိယကလှုပ်ထားလို့မိမိခန္ဓာကိုယ်ကြီးဒုက္ခသစ္စာဖြစ်ရတယ်မှန်ပါဗျာဩဒီဒုက္ခရေရောက်တယ်တရားဓမ္မဖျားလာပေးလို့ဖြစ်တဲ့ဒုက္ခသစ္စာလားသူရင်းမို့မိမိတို့သံဃာရှိတဲ့ခင်မှုငင်မှုဉာဏ်မှုဆိုတဲ့သမှုရိယကဘဝတောင်းတဲ့သမှုရိယသာသမီတွေခင်တွေ့တဲ့သမှုရိယပစ္စည်းခင်တွေ့တဲ့သမှုရိယဤသမှုရိယတွေကလှုပ်ထားတာလားလို့မေးလို့ရှိရင်သမှုရိယတွေကလှုပ်ထားတဲ့ခန္ဓာဒုက္ခသစ္စာကန္နာဒုက္ခသစ္စာဘယ်သူကလှုပ်ထားပါလဲ။ဟောတယ်ဗျ။တရားဓမ္မတို့ကိုရေးထားတဲ့အယုတ်ကိုကိုဖြဲ့ပြီးရမယ်။မှန်ပါဗျာ။ကိုရေးထားတဲ့အယုတ်ကိုကိုဖြဲ့ရမှာပါဗျာ။ဒါဖြင့်ကိုသမှုရိယနဲ့ရေးထားတဲ့ကိုယ်ခန္ဓာယုတ်ကလကြီးကိုကိုညာတိဟူသောတရားဓမ္မတို့ဥပဒနာညာမဲညာနဲ့ဖြတ်ပြစ်လို့ရှိရင်လေဒီဒုက္ခယုတ်ကြီးကပြတ်သွားမှာ။အခုတော့ရေးတော့ရေးတယ်ဖြတ်တော့မဖြတ်တတ်ဘူးဆိုတဲ့အဓိပ္ပာယ်မျိုးရောက်ရပါပါဘုရားရေးတော့ရေးတယ်ဖြတ်တော့မဖြတ်တတ်ဘူးဖြတ်တော့မဖြတ်တတ်တဲ့အဓိပ္ပာယ်ရောက်နေတော့ဘုန်းကြီးဓမ္မရဲ့အရေးကသာကဲပြီးအဖြတ်ကလုံးဝမပါတော့ဒုက္ခတွေပွားနေအဲဒါကြောင့်ယနေ့တရားဒီဓမ္မတို့မနေ့ကတရားပဲအဆုံးသတ်ပါလိမ့်မယ်ဘုရားဘုရားရှေ့ပိုင်းမှာဓမ္မတို့ကိုယ်လိုရင်းလေးတစ်ချက်ကိုလည်းမှတ်ပါဦးမှန်ပါဗျာလိုရင်းတစ်ချက်ကဘာပါလဲမလုံးလို့မဲတဲ့အခါကျတော့သာသနာကြီးနဲ့တွေ့ရပါလို့ဤဆိုတဲ့ဒကာဓမ္မတွေခြူတောင်းမှာဖြင့်ဒကာကျွယ်ပြည့်နေပြီမှန်ပါဗျာသစ္စာတရားများကိုလည်းနားနိုင်တဲ့ကိုဖြစ်ရပါလို့ဤဆိုတဲ့နောက်ဘဝခြူတောင်းတဲ့ဒကာသစ်တို့ဥမာရင်တို့ပြည့်ပြီမှန်ပါဗျာသူတော်ပြည့်ပြီးကြလားနေ냐တော့လေကဲကိုကိုတိုင်းလောက်အောင်အရေးလေးကိုကိုမလောက်လိုက်လို့ရှင်ဒီသူတော်ဟာငုံသွားမယ်မြုံသွားမယ်လို့မှတ်ပါမှန်ပါဗျာငုံသွားမယ်မြုံသွားမယ်ဆိုတာဓမ္မတော့တခြားမဟုတ်ပါဘူးပြည့်ပြီးသားသူတော်ဥမာမှာကြာလေးတစ်ခုရေတဲ့ကတက်နေရောင်လေရောင်နဲ့နေအောင်တို့လေတို့နဲ့မတွေ့ရလို့ရှင်ဒီကြာလေးကငုံရငုံရနေပဲပွင့်ရင်ကားရင်ဖြစ်တော့မရောက်ခွဲနဲ့ဆုံးရှုံးသွားမှန်ပါဗျာဒါပါလို့လို့ပါလဲမလဲလို့ငွေးတဲ့ခါကျတော့ဘုန်းကြီးတရားဓမ္မတွေကမှာဩအခုကြီးနေလေလို့နေလို့ပါလားမှန်ပါဗျာအခုကြီးနေလေနေတော့လေတော့လို့နေပြန်လို့ရှင်ဒီကြာလေးကငုံရကနေသာခြောက်သွားရတယ်ဥမာရင်စံစံကာကာပွန့်ဖို့မရဘူးမရပါဘူးခင်ဗျာတဘောကြတဘောလိုတော့ဆိုတော့အကူကြီးလိုရှင်းရှင်းပါပါဒီမှာလည်းဘုန်းကြီးတို့တရားဓမ္မတွေမှာတဲ့ဘုရားသာသနာနဲ့တွေ့ကျုံကဘာလို့တွေ့ကျုံကဘာလို့ဆိုတော့အင်းရေကတော့တက်လာတဲ့ကြာနေတာတူးနေမှန်ပါပါငါးစားလိုက်တာကြာမဟုတ်ဘူးမှန်ပါပါရေကကိုတခါတည်းရေပေါ်တက်လာတဲ့ကြာပဲမှန်ပါသစ္စာလေးပါးတရားနာဟောနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ရပါလို့ဆိုတဲ့ပြဿနာတွေ့နေကြပြီ။ဒါလည်းငါးစားလိပ်စာဖြစ်တဲ့ကြာမဟုတ်ပါဘူး။မှန်ပါဗျာ။ဘုံတော်ဒီရေပေါ်တက်လာတဲ့ကြာပါပဲ။မှန်ပါဗျာ။သစ္စာလေးပါးတရားကိုထောင်နိုင်တဲ့နာပြည့်စုံရပါလို့ဆိုတော့လေဒကာဓမ္မတွေမှာထောင်နိုင်တဲ့နာကရကြတယ်။မှန်ပါဗျာ။ဒါဖြင့်ငါးစားလိပ်စာကြာမဟုတ်ဘူး။မဟုတ်ပါဘူး။ရေပေါ်တက်မှကြာပဲမှန်ပါဗျာအဲဒီကတော့ရေပေါ်တက်ပြီကလာလာညာတော့လေနေကမထွက်တဲ့နေ့လေကမတိုက်တဲ့နေ့ဆိုလို့ရှင်ဒီကြာသည်တကယ်သိငုံရဲ့နယ်ပဲ6ပွဲမှန်ပါဗျာဘာလို့လို့ဘာလဲလုံးလုံးလေးတော့မှဘုန်းကြီးဓမ္မတွေမှတ်လိုက်ပါအကူကြီးလို့လို့မှန်ပါဗျာဒီမှာလည်းဘာမင်းပြည်ပြီးသားသူတော်နေနဲ့အကုန်ညင်ညူပြီးတဲ့ပုဂ္ဂိုလ်တွေမှာတည်ရင်လည်းဖြစ်သွားပါပြီအခုပြောတဲ့အတိတ်ပဲတွေလည်းဆုံးပါပြီတို့တော့နေနေနဲ့တူတဲ့ကိုကြာလေးပွန့်မှုက
အကူကြီးကလိုသေးတယ်အကူကြီးကလိုတော့ဘုရားကအခုပြောလိုက်တယ်ပါရမီပဲလိုပဲစုံစုံกว่าဓမ္မတုဓမ္မပရိပတ်တိအလုံးမလုံးလို့ရှိရင်ငုံပြီးပြက်သွားတာရှင်းပါပါဘုရားရှင်းပါပါဘုရားဓမ္မနုဓမ္မပရိပတ်တိအလုံးကိုမလုံးရင်ဘာလဲငုံမှုရှိပါဘုရားဒီမှာလည်းကာယမရညံနေရမြုံပြီးဒီကရသုတေစိတ်ကကြာပါဘုရားအမှန်မှန်နာဘူးလားဘုရားအဆုံးကြီးဆုံးလာပြီးတော့မှတကယ်အရေးကြုံတာလေးတစ်ခုအရေးကြီးတာလေးတစ်ခုမဖြစ်ဆွက်လဲရတာနဲ့ဘုန်းကြီးဒကာမလေးအနာကြီးနာရဘုရားဘောပါကြပါပါဗျာ။ဒါနဲ့ပါလေးဟာအရေးကြီးတယ်ဆိုတာပေါ်ရောပေါ်ပါပါဗျာ။ပါပါလေး။ဘုရားကဘာပါလိမ့်မလဲလို့မေးတော့ဓမ္မာနုဓမ္မပฏิပတ်တိ။မှန်ပါဗျာ။ဘုရားကဘာပါလိမ့်။မှန်ပါဗျာ။ဩဘာမီးရဲ့အကုန်ဆုံးနေတာတောင်းမှာသူမပါလို့ရှင်တရားကျွယ်ချိုးမကြ။မှန်ပါဗျာ။အားလုံးကဓမ္မလေးနာကြီးကြီးနဲ့ထောင်းပြီးကြလား။အော်တိပညာကြီးစုံပြီးကြလား။ဒါမပါလို့ရှိရင်လည်းဥမာလည်းခရီးမရောက်ပါဘူး။မှန်ပါဗျာ။ဒါဖြင့်ယောဂဒကာဓမ္မတွေမှာဒီလည်းဖြစ်ဖြစ်ပြင်းပြင်းဒီဖြစ်နေပြီ။မှန်ပါဗျာ။ပြင်းပြင်းကလေးမရှိဘူးမရှိဘူးသိနေဒီကဖြစ်နေ။မှန်ပါဗျာ။ပြင်းပြင်းညာဆိုလဲဟိုဒီပြင်းပြင်းညာဆိုလဲဓမ္မနုဓမ္မဝတိပတ္တိဆိုတဲ့ရုပ်ပုဒ္ဓရာတရားနဲ့လျော်တဲ့မက်ပေါ်မလုံနိုင်သေးလို့ရှိရင်ဖြင့်တဲ့ငါးစာလိပ်စာကြာနဲ့ကြာပင်လေးတွေတချို့နေရာကြတော့ငါးရက်လေးတွေကစားသွားတယ်မှန်ပါဗျာတချို့ကြာပင်လေးတွေကြတယ်ရေပေါ်မှာဆွန့်ဆွန့်ကားကားတက်နေတယ်မှန်ပါဗျာအဲဒီတော့ဆွန့်ဆွန့်ကားကားတက်နေတဲ့ကြာဖြစ်ပါတဲ့တန်းနဲ့မပွင့်မဲနဲ့ငုံမိတဲ့ကာလ၆တွေ့သွားရတယ်ဆိုတာလေအကူအညီဖြစ်တဲ့ဓမ္မနုဓမ္မပရိပတ်တိလိုတဲ့အတွက်ဒကာဓမ္မတို့ဘေးရလို့ဖြစ်သွားမယ်မှန်ပါဗျာဘေးရမှာဓမ္မနုဓမ္မပရိပတ်တိဟောကံနေမှလွတ်သွားတယ်မှန်ပါဗျာရှင်းလားရှင်းပါပြီဒါနဲ့ဘုန်းကြီးဒကာဓမ္မတွေဒီနေ့ဘာဖြစ်ရမလဲဆိုတော့ပေါ်ရပေါ်ပါဗျာဘာဖြစ်ရဓမ္မနုဓမ္မပရိပတ်တိရာသစ်ဒီအာရင်ကြည့်တယ်ဆိုတာသေချာမှန်တော့မှန်ပါဗျာပါရမီပြည့်စုံပြီးတာဖြစ်စေခံမှုဒကာဓမ္မတို့လူဝါရရဲသရသံပါတိနဲ့ပြည့်စုံတယ်သစ္စာလေးပါးဟောရတဲ့ဆရာနဲ့ကျုံတယ်သာသနာ့ရင်းကျုံတယ်ထောင်းတတ်တဲ့နားရှိတဲ့ဓမ္မနဲ့ဓမ္မပရိပတ်တိမပါရင်ဥမာရင်သွားတယ်မှန်ပါဗျာငုံသွားတယ်ညုံသွားတယ်ဆိုတဲ့အတိတ်ပဲဟာအမှန်ကြောက်ရွံ့ကောင်းမှန်ပါဗျာမရှုံးဘူးလားရှုံးပါဗျာအေးဒါရီသိရတော့မှာဩဒါဖြင့်တို့ဒီကားလဲဆိုလို့ရှိရင်ဖြင့်ဖြည့်စရာလေးနည်းနည်းလေးနဲ့တတံတရားနဲ့ပြန်မြုပ်သွားရမယ်ဆိုလို့ရှိရင်ဖြင့်ကိုရှုအကြီးကျယ်နေတာပဲဆိုတော့ဆက်မှတ်လိုက်စမ်းပါမှန်ပါဗျာဒါဖြင့်ဒကာကျော်ဘာရေးကြည့်ပါလဲမှန်ပါဗျာဒကာဓမ္မတို့ဒီရေးကိုခွင့်ရေးဆွေးဆွေးနေနေနဲ့ဒဂရမရေကရုဏာရှိသားပြီးအကြီးကျယ်ပြောတယ်ဆိုတော့ဥမာရင်လို့ရိပ်မိပါပြီ။ရိပ်ပါပါဗျာ။အကုန်စုံမိတာဟဲ့အကုန်စုံမိတာစားလေးတစ်ခုလိုတော့တယ်ဆိုရင်အကုန်ပြက်တာ။မှန်ပါဗျာ။သင်္ကရိယာအကုန်စုံရတာစားမပိုင်ပြက်ပါဗျာ။ဒီမှာပါရမီတခြားပါရမီတွေအကုန်စုံရတော့လေဓမ္မနဲ့ဓမ္မဝိပတ္တိစားမပိုင်အကုန်ပြက်ပါ။မှန်ပါဗျာ။ဒါကြောင့်ဥမာရင်တို့ရသတို့အသေးကမဥခင်ဓမ္မနုဓမ္မပရိပတ်တိကဥအောင်ကြိုးစားပါမှန်ပါဗျာတကယ်ကြွေရိပ်နေပြီရိပ်နေပါဗျာအသေးကမဥခင်ဓမ္မနုဓမ္မပရိပတ်တိဒါတော့ဖြင့်တကယ်ကြွေဥမာရင်တို့ဆရာမကြီးတို့မလျှော့နဲ့တော့မှန်ပါဗျာဒါလျှော့လိုက်လို့ရှင်းပြင်ပြီးပြီးသားအကြောင်းတွေအကုန်ပြတ်မှန်ပါဗျာပြီးပြီးသားအကြောင်းတွေအကုန်ပြတ်ပါဗျာအကုန်ပြတ်ပါပဲဆိုတော့ဆရာတကယ်ကြွေအနာဆုံးချက်မို့ဒီနေ့ရှင်းပိုင်းမှာသတိပေးပါတယ်ဓမ္မနုဓမ္မပရိပတ်တိဆိုတာရှားမဟုတ်ပါဘူးဖြစ်ပြတဲ့မဲ့နဲ့ကိုက်ကိုရေးကြည့်ဓမ္မနုဓမ္မပရိပတ်တိဆိုတာဘာပါလိမ့်ဖြစ်ပြတဲ့မဲ့နဲ့ကိုက်ရင်ဓမ္မနုဓမ္မပရိပတ်တိဖြစ်ပါပြီဖြစ်ပြတဲ့မဲ့နဲ့ကိုက်ရင်ဒါဖြင့်ဓမ္မနုဓမ္မပတိပတ္တိမှာမပါလို့ရှိရင်ဖြင့်ဖယားနဲ့တွေ့ရပါလေဆိုတော့တွေ့သွားတာရှိတယ်မှန်ပါဗျာကိုယ်မဲ့ညာဖွညာမပွင့်ရဘူးမှန်ပါဗျာ
တော့ကြာသာသနာကြီးနဲ့ကျင်းဝပါလေဆိုတော့ကျုံတယ်ပဲရှိတာပဲကိုယ်ဝန်းနဲ့မညံဖွညံပွင့်ရတယ်မရှိပါဘူးသစ္စာတရားကိုဟောနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ရပါလေဆိုတော့ဆိုတော့တွေ့ကြာဓမ္မနုဓမ္မဝိပ္ပတိအလုပ်ကိုကိုယ်ကမလုပ်လိုက်လို့ရှင်းလည်းမညံဖွညံမပွင့်ရတယ်နာပါလားဓမ္မတို့သစ္စာတရားကိုထုံတတ်တဲ့နားနဲ့ပြည့်စုံရပါလေဆိုတော့ဒဂရမရဲ့နောက်ကအခဲလာတာကြီးတဲ့အခုတွေ့ရပါတယ်မှန်ပါပါနားတော့လေဓမ္မနုဓမ္မပရိပတ်တိအဖြစ်ပြနဲ့မင်းနဲ့မကြိုက်သေးပြန်ရင်လေဒဂသိရေမင်းညာဘုံညာမပွင့်ဘူးလေမှန်ပါပါရှင်းညာရှင်းပါဒါဖြင့်မင်းညာဘုံညာဟာဒဂရမကဓမ္မရိဓမ္မပရိပတ်တိအကူကြီးကင်းရမရနိုင်မှန်ပါပါရှင်းညာရှင်းပါမင်းညာဘုံညာမရနိုင်ဘူးဆိုတော့ဘုန်းကြီးတရားဓမ္မတွေသိကြသိကြပါဗျာဒါဖြင့်ဘုရားကိုဗာရေးကြည့်ဓမ္မတော်ဘုရားဒါတိဋ္ဌာန်တွေကိုပြောတာမဟုတ်ဘူးနော်မှန်ပါဗျာတိဋ္ဌာန်တွေတော့ဘုရားသာသနာနဲ့မကျုံမှန်ပါဗျာအင်းတရားဓမ္မတွေသိတဲ့အတိုင်းထောင်တတ်တဲ့နားကလည်းမပါမှန်ပါဗျာဟောတဲ့ဘုရားဟောလို့သူနဲ့မဆိုင်မှန်ပါဗျာသဘောကျလားသူတို့ပြတာကိုဒီဖြစ်ရင်လည်းတခုလိုတော့တယ်လို့ခွန်ကြီးတို့လည်းဟောဖို့မလိုဘူး။ဘုရားကလည်းပြောဖို့မလိုဘူး။ဒီကဓမ္မတွေတော့ဖြစ်ရင်လည်းတခုလိုတော့တယ်။ဘုရားကဘာလဲ။ဖြစ်ရင်လည်းဘာလဲ။ဩဒါဖြင့်ဒီကဓမ္မတို့ဖြစ်ရင်လည်းတခုလိုတယ်ဆိုတော့ဥစ္စာဒီကားလို့ဆိုလို့ရှိရင်ဖြင့်ကုတ္တဝန်လေးတခုပဲလိုတော့တယ်။ဘုရားဝင်လေတခုပဲပါဗျာဒီတခုလေးနဲ့ဖြင့်ဘုန်းကြီးဃာမတွေအသေးဆုံးမခံလိုက်ပါနဲ့ပါဗျာတခါကြော်ပဲလို့မှားပါလိမ့်အသေးမစောကြည့်ပါနဲ့ပါဗျာညံကဥပါစီပါဗျာအသေးကမစောပါစီနဲ့ညံကဥပါစီဆိုတဲ့စာနဲ့နာတော့မှစူးလို့ပါဗျာခေမနောက်ဆုံးလေးဇလုံးမှာလေးနေရမှာဟုတ်လားအင်းငါးလေးဖြစ်တော့ဇလုံးနဲ့လွှဲသွားတယ်ဒီပြင်ကန်းလေးအကုန်တိုက်မိတာပဲဆိုတော့ဒကာမတို့ဇလုံးလွှဲတာလည်းမပေါက်တာပဲမှန်ပါဗျာဇလုံးလွှဲတာဘယ်နဲ့မပေါက်တာပဲဆိုတော့ကြီးလိုခြင်းနဲ့ဝိထုပစ္စည်းမရတာမှန်ပါဗျာဒီမှာလည်းဒီပြင်ဟာလေအကုန်ဆုံးလာညာတော့လေဓမ္မနဲ့ဓမ္မဝိပ္ပတိမပါရဲ့မဉ္ဇဉ်ပွန်ညာမရတာပဲရှင်းပါဗျာရှင်းပါဗျာဒါဖြင့်ဒီနေ့ပြောတဲ့ရေးမှာပြင်ဒီပြင်ပါရမီစုံလာကိုလည်းဘုန်းကြီးအကုန်ပြောပြပါပြီပါဗျာဓမ္မာနုဓမ္မဝိပ္ပတိဆိုရယ်လေးနေရာမှာငါးလေးမဖြစ်ပါရှင်ပါဗျာလေးနေရာမှာ၃လေးမဖြစ်ပါဘူးလေးရောက်ပါခဏန်းကိုမှန်ပါ၃ဖြစ်တယ်လကား၎င်းပါဗျာအင်းငါးဖြစ်တယ်၎င်းပါဗျာအဲ့ဒီ၃ငါးလေးဖြင့်ဥမာရင်ရှောင်းရမ်းတယ်မှန်ပါဗျာတော်ကြပြပါဘုရားသုံးငါးလေးအပြင်မှာသုံးဖြစ်စီပဲနဲ့ဟာလေးဖြစ်အောင်လို့ဖြင့်ငါးဒီကားလို့ဆိုလို့ရှိရင်ရဝရိယနဲ့ညံစွမ်းကိုအစွမ်းကိုကြိုးစားလိုက်လို့ရှိရင်တခါကျခီးပေါက်ရရောက်တော့ပါလေဘုရားတော်ကြပြပါဘုရားနမောလို့ရှိရင်အပယ်လေးပဲရောက်မယ်တရားတွေကအဟုတ်လို့သလားမလုပ်ဘူးလားသူတို့ကစောင့်ကြည့်ပြပါဘုရားအဟုတ်လို့သလားမလုပ်ဘူးလားစောင့်ပါဘုရားမဆောင်တော်လေအနုပြရသဘောနဲ့ကိန်းပါဘုရားမဲမညာမရဘူးမဲပြင်မဲ့တွန်းချပါဘုရားသဘောကျမဲဒီနဲ့မညာရအောင်ဓမ္မနည်းဓမ္မဝိဓိနဲ့မဲလောက်လိုက်တယ်ငါတို့အကြည့်ကျဲနောက်ထုတ်မယ်ဘုရားကဲဒီလိုစစ်ထိုးနေရတယ်ဘုရားဒကာရမလေးသူပြောတဲ့စကားသေးသေးတော်တော်လို့မမှတ်ပါနဲ့ဘုရားအပေကြစေတဲ့တရားတွေကလည်းအနုပြရသဘောနဲ့ခန္ဓာကိုယ်ထဲမှာကိန်းပါဘုရားခေတော့မရှိဘူးပေါ့ဗျာမှန်ပါဗျာအကြမ်းရှိတယ်ရှင်မင်းမညာဘုံညာမင်းတွန်းချမယ်ဆိုတဲ့သဘောကတည်းကရှိရှိပါဗျာသူကလည်းတွန်းမယ်ဆဲဆဲကိုကလည်းလွတ်မယ်ဆဲဆဲမှာဒကာဓမ္မတို့သူကတွန်းမယ်ကိုကရှောင်းမယ်မှန်ပါဗျာဒါပဲအရှောင်းမှတွန်းမယ်တရားလည်းစောင့်နေတယ်ရှောင်းမယ်တွန်းမယ်ရှောင်းမယ်ပုဂ္ဂိုလ်ကလည်းတွန်းမယ်တရားသိနေလို့ဖြည်းဖြည်းရှောင်းလို့တော်မလားညံ့ညံ့ရှောင်းမှတော်မလားညံ့ညံ့အဲ့ဒါခမရတို့ကဒကာကျော်တို့ကကြီးထူမနေပါနဲ့မှန်ပါဗျာနတ်ရှင်တစ်ပည့်ရွှေ့နေပါနဲ့မှန်ပါဗျာသဘောကျလားမှန်ပါဗျာ
မရင်ဘယ်နဲ့မာရမလဲ တယ်လို့စေကျန်တော့ပြောတာလားပရမတ်နဲ့မှာတကယ်ရှိနေတာပရမတ်နဲ့ရှိနေတာမင်းနဲ့မပယ်သေးသေးဒီဘဝအကုသိုလ်တွေကလည်းမနေတာမနေပါဘူးနောက်ကပါလာတဲ့အကုသိုလ်တွေရောမနေပါဘူးသဘောပါကြပါပါဗျာဒါတွေကဘာလို့မှာတော့လို့ဘုန်းကြီးဓမ္မတွေကမေးတော့မှာဟိုသူတို့ကတွန်းချမဲ့တရားမှန်ပါဗျာရှင်းညာရှင်းပါသူတို့ကလည်းတကယ်မှလည်းလူရှင်သမားမိပြီးပြီးကလာရှောင်းနဲ့အကယ်လေးပါတကပြည့်တယ်လို့လုံးဟဲ့ဆိုတာရှောင်းနဲ့လို့တာပဲအဲ့ဒါအရှောင်းကနေနေပြီးဟိုအတွန်းကသောသွားမှလဲဆွေးရပါဘုရားအဲ့ဒါတရားစာကိုဖြေနိုင်ရောဖြေနေလေလေမှားချက်ပန်လေလေအချိန်ဆွဲလေလေမှားချက်ပန်လေပါဘုရားသဘောပါပါပါဗျာဒါပြန်မှလည်းတို့ဘုန်းကြီးပြောတာလေမြတ်စွာဘုရားဟောတော်မူတာပြောရတာဖြစ်ပါတယ် မြတ်စွာဘုရားဟောတော်မူတာပြောရတာဖြစ်တော့ဘုရားကနှစ်ဖက်မြင်မှန်ပါဗျာတွမ်းမဲ့တရားလည်းသူမြင်တယ်မြင်ပါဗျာရှောင်းမဲ့တရားလည်းသူပေးတယ်မြင်ပါဗျာရှောင်းမဲ့တရားလည်းသူပေးတာမြင်ပါဗျာအဲ့ဒီပေးတဲ့ဓမ္မနဲ့ဓမ္မဝိပ္ပတ္တိကိုဒကာဓမ္မတွေကမလုပ်လိုက်လို့ရှင်တွမ်းမဲ့တရားကတော့ပြန်တွမ်းတော့မှာပါဗျာတွမ်းရင်လည်းခွေးတို့ဒကာဓမ္မတွေပြန်ပြီးမတက်နိုင်ဘူးတဲ့မြင်ပါဗျာတက
เออกุกิสาหมูพูลูกกูตะกาจะตะบิหมอวะเลยครับครับกุกิสาเลยโซเลยอ่ะครับเอ๊ะมะนึกว่าขอราละหอกกะงาต้นชะมาเตียอู้ตั้วละสิงงากูยนต์เนี่ยเลยไม่ช่างว่ามาเตียงาอี้จีนี่ลงเปล่าเลยซะมาครับเปล่าเลยไม่เปล่าละเนี่ยแน่หน้าถ่องโดมาทีเยอ่ะโอ้ตรุก็เลยยักษ์กิสายักษ์กิสาเสือกิสาญุกิสาสิวายกิสานะ ก้องสิเจนโหลပြောတယ်လို့ဆိုကြတာပဲကိုယ်မှာကိုဆရာဘုန်းကြီးဟောတဲ့ဘုရားတရားနဲ့ကြည့်လိုက်တဲ့အခါကျတော့သူကောင်းမှာအကောင်းဆုံးမဟုတ်ပါလားဘုရားကိုရှောင်ရမယ်လို့ကအကောင်းဖြစ်ပါလားဘုရားတရားမရှိရင်လည်းဘုန်းကြီးကတော့ဂရက်ရဲ့ပြောဖို့ဆောင်ကြီးလိုသေးဘုရားတဘောပါအာမင်ဘုရားတရားမရှိလို့ရှိရင်လည်းတကယ်ကျွဲခပ်ရှိပြီပေါ့လို့ဘုန်းကြီးပြောရမယ်ဘုရားတဘောကြည့်အဲ့တော့မလုတ်ဖဲနဲ့ ธรรมานุธรรมปฏิปัตติဆိုတော့ဖြစ်ပြလို့ကိုမလုတ်ဖဲနေတဲ့ပုဂ္ဂိုလ်များတွုံးမဲ့တရားရှိတာကိုစောင့်နေတာမှန်ပါဗျာကဲ့တင်မဲ့တရားကိုသူမအံကူမှန်ပါဗျာတွုံးမဲ့တရားကိုမှန်ပါဗျာအဲ့ဒါအနာဂတ်ဘေးဆိုတာဥမာတယ်မှတ်လိုက်စမ်းမှန်ပါဗျာမလုတ်တဲ့ပုဂ္ဂိုလ်ကအနာဂတ်ဘေးစောင့်မှန်ပါဗျာမလုတ်တဲ့ပုဂ္ဂိုလ်ကအနာဂတ်ဘေးစောင့်ပါဗျာတခါကျတော့သဘောပါမှန်ပါဗျာဒါကအ
เมื่อนั้นเนี่ยจนจําไปแล้วดูก็ชุบได้แค่นี้จนโกก็ยะเน่ไม่ช่างเลยสิเองถ้าอนาคตเป็นไปกูซ้อมเหี่ยวนี่ได้ยังเนี่ยกูช่วยกว่าล่ะกว่าครับเนี่ยเชื่อมั้ยเชื่อมั้ยได้เนี่ยเนี่ยเนี่ยเป็นตะไบช่วยนี่ล่ะญาณโหซ้อมล่ะเบิกกูซ้อมเบิกครับมะเลยดะกะธรรมะเบิกสุดากะมาซ้อมอ่ะกูช่างว่าเนาะครับเนี่ยเค้าเรียกว่าเบิกน่ะเพียงนี่ ครับครับอ่าเดี๋ยวจะตั้งแต่อยู่ซ้อมนี่แหละปกโกสรุปเช่นเพียงอมัยจีซาเพียงครับครับไม่ได้เลยครับไม่ได้ครับเอ๊ะถ้าอย่างเดี๋ยวผมห้องนี้ถ้าจังหวะนี้เมียนๆหี่ปีติกาละตะการะมะนี่กูยีจีจังกูติบาสิแล้วอังกุฑูนี่ก็หานี่อยู่เปล่านี่ล่ะครับครับมาเป็นป้อล่ะป้อครับ ขะเหมียนลงมามะลุเป็นนี่ลุธรรมะนี่ธรรมปฏิปฏิมะลุเป็นนี่ลุရှင်ဖြင့်သေဆူးရှည်กว่าမှန်ပါပါဘယ်နဲ့ဆိုသေဆူးရှည်ပါဘာကြောင့်လို့ဆိုတော့อนาคตเวซောင်းนี่ลุမှန်ပါပါဘယ်လို့ဆိုကြမှန်ပါပါอนาคตสระการะมะรูปเวนาเวเตเวก็แลตื้อมาရှိก็ရှိရဲ့กูเนี่ยမှန်ပါပါ
เออพี่น้องก็อุปปิริกาอุปเสริกาอุปกาหกกันนี่ก็แล้วก็ต้นชามาเลยจ้าก็ชื่ออ่ะชื่ออ่ะเค้าเรียกว่าสร้างอย่างกําแพ็ดแม่มามาอย่าได้หรอกสร้างนี่เลยสร้างไม่ได้จ้ะครับครับกําแพ็ดแม่ก็ไม่อยากได้สร้างไม่ได้เออแล้วอย่างพ่อนี่ก็ตะกาจัวเยรีจีเปล่าครับแก้มาได้พอครับพอครับเค้าเรียกว่าพ่อนี่ก็ ပြောဆိုမှုဖရာတို့ဤသုံးမှာမဟုတ်ဘူးမလိုက်နာတဲ့ပုဂ္ဂိုလ်ဖန်ခဲ့လို့ရှင်းဖြင့်ခင်ဗျားတို့တွန်းချမယ်လို့စောင့်ပြီးရှောင်ဖို့ရလို့ကိုအရင်မကြည့်တဲ့အချိန်မိမိပါဝင်သွားတယ်မပါဝင်ဘူးလားသိလေချာချာညာနာနဲ့ထောင်ကြည့်ပါနတ်ပြန်တစ်ခါလာရင်နှစ်တည်ရွှေ့နေတဲ့ပုဂ္ဂိုလ်တခါတက်ဘယ်လိုပုဂ္ဂိုလ်လဲသွန်းမှာမလဲအနာဂတ်ပြောင်းအနာဂတ်ပဲစောင့် ဒီနာဂဝိသုံးနဲ့အတန်ဒီပါတော့ပါပါဘုရားသို့တော်တမညာနာဘုလိုအင်္ဂုတ္တပါဠိတော်ကြီးတွေဘုရားသခင်ကိုယ်တော်များကြီးဟောတာတွေမကြားဘူးတော့ဟောရည်ရွယ်ချက်ကောင်းရှာတာပဲပါပါဘုရားဒီလိုပြောလေပါပါဘုရားဘယ်လိုပြောလဲရည်ရွယ်ကောင်းရှာဘုန်းကြီးတို့ကမကောင်းဘူးกว่าပါပါဘုရားခရရမကောင်းဘူးမကောင်းဘူးกว่าမင်းတို့ကလား มนุษย์ก็ล่ะมนุษย์ไม่ช่วยเจมุเอ็งอยู่แต่ก้องชาเลยโกไล่ไปเปล่าล่ะครับสินสิทธิ์ก็ดูสิก็เลยสินไล่ช่วยเย็ดช่วยโซดอนาคเวสร้างเลยล่ะครับพอล่ะพอครับเอ็งพ่อนี่ก็ธรรมะนี่อนาคเวก็เลยเอกัญชิณีในแท้มาส่องลงมาตันนี่อุ้มแหละธรรมานี่ตัวอุทิบาลนี่ช่องลงหมดไม่หลุดออกวิสุรุษิ่งเพียงพ่อเนี่ยก็ปี่ด้วยชุอกုံฮ้อติกันเพียง ပြည့်တွေ့စုတွေအကုန်ပါပါဘုရားအဲဥမာရင်တလုံးနာတာရှိသေးပါဘုရားပြည့်တွေ့စုတွေပါဖြစ်တယ်ဘုရားကဲဒါကြောင့်ဒီနေ့နာတာတော့မရှိပါဘူးဗျာဒါဖြင့်ဒီနေ့ပြောတဲ့မြတ်စွာဘုရားအနာဂတ်ဘေးဟောတဲ့နေရာဌာနကြာတယ်ပွက်နိုင်တဲ့အခြေအနေရှိပါရဲ့တဲ့တစ်ချက်သေးလို့ဆိုတာနဲ့လဲဥမာရင်တစ်ချက်သေးပြောတာဗျာတစ်ချက်သေးပဲမဟုတ်လားတစ်ချက်သေးပဲ ပါဠိတော်ရေအမျိုးမျိုးညှိပြီးကလာဘုရားဟောတော်မူတာတွေပြောနေတဲ့တရားလို့သိသိချာချာမှတ်ပါဘုရားစကားပြောနေတာမဟုတ်ဘူးတရားပြောနေတာမှန်ပါဘုရားရင်းနေပြီနော်ရင်းနေပါဘုရားကောင်းပြီဒါဖြင့်ဒကာဓမ္မတို့စုံပြီးတော့ပုဂ္ဂိုလ်ကဘာလို့သရုံးတခါသိမမေ့ပါနဲ့မမေ့ပါနဲ့ เออนะกูบอกละตันปิริกาละไอ้ใหม่ตันแม้นเปชูซาตรงกุกกูเมยบ่ครับแม่นเสียกองด้วยล่ะด้วยพี่ครับตาตาด้วยล่ะไม่จิกูไปรู้เพียงแม้ท่านน้องขันน่ะด้วยพี่สิทธิ์เสียเตียนเนี่ยแม่นขอได้เสียตะมันเนี่ยด้วยล่ะไม่จิกูครับแม่นก็ท่องได้เนี่ยนะป่าเลยล่ะไม่จิครับครับถ้าเพียงแม่นบ่าอยู่นี่เด้อโหมแม่นตะคู่เด้อหลู่ดอกบ่าล่ะครับบ่าครับ ဒီကနေ့ကျွန်တော်တို့လေ့ရတာနဲ့ဥမာရင်ချက်တို့မှာအလွန်ကြီးကြီးများပါတယ်များပါဗျာများပါဗျာအဲ့ဒါကြောင့်တခါကျွဲအော်တို့ဓမ္မနုဓမ္မပရိပတ်တိအလုပ်ကလေးတစ်ခုတည်းပါတယ်များပါဗျာဒီကလုံးချော်တာနဲ့တပံဗျာလုံးပြောရမယ်ဆိုလို့ရှိရင်ဒို့တော့မိုက်တွင်းတဲ့တာမရှိဘူးများပါဗျာဆိုရဲမယ်ဆိုရဲဆိုရဲမယ်အဲ့ဒါ တခြားသောဘုန်းကြီးကပြောလို့ရှိရင်ခင်ဗျားတို့ကဩဘုန်းကြီးများကလည်ဒကာဓမ္မတွေအာထုတ်ဆိုင်ရှာရင်ရှာလုံးလို့အာထုတ်ဆိုင်ရှာလုံးလို့ခင်ဗျားတို့ဒီလိုလေးပြေမထိုးပါနဲ့မှန်ပါပါဘုရားအမှန်တယ်မထိုးနဲ့ပါမထိုးပါဘုရားအာထုတ်ရှာရင်ရှာလုံးလို့လို့မဟုတ်ပါဘူးမဟုတ်ပါဘူးရှုံးချက်ကံလို့ပြောတယ်မှန်ပါပါဘုရားဘောပါကြအာထုတ်ဆိုင်ရှာရင်ရှုံးချက်ကံလို့ရှုံးချက်ပါဘုရားအဲဘုန်းကြီးဟ
ตบอย่าครับครับเค้าเอาเอาดอกครับเค้าเอาอีบาครับครับเอาล่ะชุ่มน่ะไม่ชุ่มน่ะมาตั้วตับบาซื้อลงมาเนี่ยชุ่มกั่วป่ะครับครับธรรมานุธรรมปฏิปัตติตะลุงเนี่ยชุ่มไล่ตัวตะคายก็ลิดาอกุ่นไหนก็ครับครับมันไหนล่ะครับครับแล้วไปคือว่าสิมังโลพันธุ์อ่ะเลยใช่ตรงจอกผ่าเนี่ยจะด้วยอายุเหมือนเสียเลยเนี่ยครับครับตบอย่าครับครับตรงจอกผ่าแล้วเหมือนเสียเนี่ยฤาษีเว้ยสวยเนาะครับครับ
ကိုယ်ရိုးတွေမြှောက်ပါလေမလို့ဆိုတော့ဓမ္မတို့ဓမ္မဝတိပါတိတစ်ချက်တစ်ချော်ပါမှန်ပါဗျာညာနဲ့ချော်တာမှန်ပါဗျာဒါကဓမ္မဟောတောင်ပြောနေလို့တန်းနေတာလားတဲ့အမှန်တရားလားလို့ဆိုတော့လည်းကဲခိုက်ပါမှန်ပါဗျာအမှန်တရားပါတဲ့ဆိုင်ဥပ္ပါလိတော်ကြီးမှလည်းတဲ့မင်းတို့ဝေပုံလာတောင်တော့တစ်ချက်လွှဲနားလေးမလို့ ဘုပ္ပမတံဆိုတဲ့တနေ့ကပြောခဲ့တယ်လေးရက်တည်းလေးရက်ရှင်းပါဗျာလူတယောက်အယိုးတွေဟာဒီတစ်ချက်လွှဲသွားရင်လူတယောက်အယိုးတွေဟာလေးရက်တည်းလေးရက်ရှင်းတော့ကုန်ပြီးတော့မှာကိုယ်ကမှာကျွတ်မယ်မှန်ပါဗျာဆိုတော့သိရကြပါမယ်မသိရပါဘူးတပါးလွှဲသွားတာတော့ငါကကျွတ်မှန်ပါဗျာဒါပြန်အလွဲခံကြမလားမှန်မဲ ဖြစ်အောင်လုပ်ကြမလားဆိုတာဖြင့်မေးဖို့လည်းမလိုတော့ပါဘူးမှန်ပါဗျာဒါတော့လည်းဖြင့်တပည့်ရတို့ဒီဘဝအရှုံးမပေးတော့ဘူးဗျာမှန်ပါဗျာကိစ္စဒုံမဲ့လုံးလိုက်ပါတော့မယ်ဆိုပြီးဒီကလာဆုံးဖြတ်ရချက်မှန်ပါဗျာတပည့်ကြတိုက်တွန်းလုံးလာဦးမာရီဖြစ်စဉ်ကြိုက်လားဖြစ်စဉ်ကြိုက်တိုက်တွန်းလုံးမဟုတ်ပါဘူးမှန်ပါဗျာတိုက်တွန်းလုံးဖြစ်လဲဝေဘူးလာတောင်ကြီးကိုခရရခက်မဟုတ်
Ba ja. Gu dong wa chao ba na da ba le lu la ne na ba da. Na ba. Na ba. Kan da bian da ga se ba ta khu ha chit lu a ye ji song chet ba le ma le so da yin ni po ba le. Po ba. Ma da ba po. Shin ma la. A long da ga ma re na yu na shin ne da ya ko ma na lai ba. O do yi ba chan de dong so da sa.ตะพงแน่จำมาတော့ล่ะจำได้ยี่กุสงค์มั้ยจำได้ครับจำတော့เลยสรุปว่าเนี่ยนอกสงค์ไม่ฉีลั้นเลยคงลั้นได้ครับครับตะพอจ้ะนอกสงค์ไม่ฉีลั้นเลยคงลั้นคงลั้นได้เลยเพราะมาไปกั้นเสร็จแล้วนี่ก็ยกไปครับไม่ยกเสียชีได้ครับแกก็จะดลอกสรุปว่าอ๋อกูเยี่ยกู ตัวเก่งเลยยากเลยครับครับมาเรียนยากล่ะครับเออดิตัวเก่งโหเพียงกันจุษาปิติกาลธรรมานุธรรมปิติตะลุงผิดออกมั้ยโซดายะนี่อิจิเจ็ดซุ้มเลยจะชัดครับมาก็ไม่รู้ครับเค้าเนี่ยบาลงอ่ะมั้ยครับธรรมานุธรรมปิติปาติตะลุงหาเพียงอลนยี้จิครับ ยาดีเยบ่เป็นแต่ญาติแต่เนยมีเนี่ยมาไม่ตื่อยะลีเอ็งเนี่ยไม่ตื่อยะยินอุ้มมาเนี่ยป่วนมาครับมုံปี้กาละตะกาเลยตื่อยะละกုံตัวเลยด้วยจานมုံจานยุ่งผิดตัวครับมะหนาวครับหนาวครับตะบอดป่ะครับเอ๊ะแต่เจ้าสงฆีกับปกโก อลงลงสงเหยแท้มาตะคู่เล้ผิดเสียชื่อได้ဥစ္စာတကယ်ကြေးဖြည့်ကြီးဖြည့်လိုက်ပါမှန်ပါဗျာဘယ်ရတော့ဖြင့်အယုတ်ကြီးကြီးအေး60 ဒီပဒါရီဒီအင်းဖြန့်ပြီးခြေတော်ဆန်းတဲ့ခါလည်းဆန့်လုံနိုင်တယ်ပြောတာပဲမှန်ပါဗျာကိုယ့်ရဲ့ကောင်းကိုယ့်ရဲ့လုံနိုင်ကိုယ့်ရဲ့ကောင်းဟုတ်ပါဘူးငါတန်တော်ကိစ္စမိတိပဲပေါ်လာလုံနိုင်တယ်ပြောတော့ဘယ်ကလာအယုတ်ကြီးရရှိရဟုတ်တော့ဘုရားတခင်ကရမကြီးကယောက်ျားတွေအစွန်အားဆိုတာစိတ်ထားကြောင့်မြင့်မြတ်ရမှာကွာခေါ်လိုက်ပါမှန်ပါဗျာရှင်းမလားရှင်းပါဗျာယောက်ျားတွေဒုံကကြီးရုပ
ပါဘုရားဘောကြပါလားပါဘုရားခဲတာဖြင့်ဒကာသမားတို့ဓမ္မနုဓမ္မပရိပတ်တိလောက်ပါဖြင့်အလွန်ရေးကြည့်ပါဆိုတဲ့ဥစ္စာဖြင့်ဘာမှခင်ဗျားစင်ကြီးမလဲနဲ့သူပြီးပြီးတော့မှာပဲဒါဆုံးတဲ့ဖြစ်ပါဘုရားသူပြီးရင်ပြီးပါဘုရားအေးဒါကြောင့်လေးလေးဆန်းဆန်းနဲ့ပြောနေတယ်ဆိုတယ်လဲဥမာရင်ရေးမိပါဘုရားရေးမိပြီ
ရှော့စစ်တလုံးမှမထဲလိုက်ပါနဲ့ဆိုတာကိုလည်းပါရမီတွေစုံမိသားမှုပြောပါတယ်ရှင်းပြီနော်ရှင်းပါပါ